ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး2100ကျပ်ပြည်ပရောင်လှူသားလာစာနှုန်း2900ကျပ်ပြင်ပပေါက်ဈေး3910ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်ဈေး1550ကျပ်ပြည်ပရောင်လှူသားလာစာနှုန်း2140ကျပ်ပြင်ပပေါက်ဈေး2928ကျပ်ဥရောပဒရူရိုကိုစစ်ကောင်စီတက်မစေ2290.1ကျပ်ပြည်ပရောင်လှူသားလာစာနှုန်း3162ကျပ်ပြင်ပပေါက်ဈေး4091ကျပ်ထိုင်းတဘက်ကိုစစ်ကောင်စီတက်မစေ60.12ကျပ်ပြင်ပပေါက်ဈေး106.38ကျပ်မလေးရှားဒရင်ကစ်ကိုစစ်ကောင်စီတက်မစေ458.81ကျပ်ပြင်ပပေါက်ဈေး115ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစစ်ကောင်စီတက်မှတ်ဈေး223,600ကျပ်ရွှေကုန်သင်အသင်းတက်မှတ်ဈေး223,600ကျပ်ပြင်ပပေါက်ဈေး38,100ကျပ်15ပိတ်ကျက်သားကိုစစ်ကောင်စီတက်မှတ်ဈေး320,83,631ကျပ်ရွှေကုန်သင်အသင်းတက်မှတ်ဈေး320,83,631ကျပ်ပြင်ပပေါက်ဈေး35,100ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2405ကျပ်ပရီမီယံဒီဇယ်တလီတာကို2480ကျပ်အောက်တိန်92တလီတာကို2250ကျပ်အောက်တိန်95တလီတာကို2465ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရစားအုပ်စီဈေးနှုန်းတွေကတော့စားအုပ်စီတပိတ်တာကိုစစ်ကောင်စီတက်မှတ်ဈေး4,250ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို1,000ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ရှင်